မင်္ဂလာပါဗျအခုကျွန်တော်ထဲမှာကင်လာတဲ့ဖုန်းလေးကတော့ Redmi 73 series ကနေမှကျွန်တော်တို့အရောင်အသစ်လေးဖြစ်တဲ့အစိမ်းတွေရောင်လေးဖြစ်ပါတယ်ဒီကောင်လေးကဒါ RAM 8 memory 256 customer order လေးပေါ့နော်ဈေးကတော့9499ပဲရှိပါတယ်ဗျဒါအပြင်ကမှဒီကောင်ကင်မရာဆိုရင်လည်းကျွန်တော်နောက်ကင်မရာကျွန်တော်50 megapixel ကိုသုံးတာဖြစ်ပြီးတော့မျက်နှာပြင်ကလည်း 6.4 လက်မဆိုရင်မျက်နှာပြင်အကြီးနဲ့ရမှာဖြစ်ပါတယ်ပြီးတော့ဒီကောင်မှန်ဆိုရင်လည်းကျွန်တော်90 Hz ကျွန်တော်အမြန်နဲ့ရမှာဖြစ်တဲ့အတွက်မှန်ကလည်းပေါ့ပါလေးရှိမယ် battery 9000နဲ့ဟိုမှာအားသွင်းအမြန်ကျွန်တော်18 watt ထဲမှာအားသွင်းကြိုးအားသွင်းကောင်းတစ်ခါလည်းပေးထားပါသေးတယ်ဗျပြီးတော့ဒီကောင်ကပို့ပြီးတော့အံ့ဩဖို့ကောင်းတာကဒီကောင်ဈေး9499မှာပေးထားတဲ့ CPU က Helio G99 ကိုပေးထားတာဖြစ်ပါတယ်အဲ့တော့ဒီဖုန်းနဲ့ကျွန်တော် game ဆော့မယ်ဆိုရင်လည်း Toyota ကို game ကိုပတ်ကြည့်ဆိုရင်လည်းကျွန်တော် Smooth Ultra ထိရပါတယ် Mobile Legends ဆိုရင်လည်းကျွန်တော် Ultra ထိတင်ဆော့လို့ရမှာဖြစ်ပါတယ်ဗျအဲ့တော့ဈေး9000လောက်ပဲသုံးမယ် game ဆော့ဖို့အတွက်ရွေးမယ်ကင်မရာလှလေးလည်းလိုချင်တယ်ဆိုရင်တော့ဒီဖုန်းလေးကလက်ရှိမှာအကောင်းဆုံးပဲဗျပြီးတော့ဒီကောင်လေးကိုအားပေးရတော့လည်းကျွန်တော်ကလက်ဆောင်ပစ္စည်းနေတယ်ဆိုရင်သူ့ရဲ့ဒါ Redmi 73C ဆိုတဲ့ကျွန်တော် cover ဘူးလေးပေးပါတယ်ဒီထဲမှာဆိုရင် cover နဲ့ကျွန်တော် cover နောက်မှာကတ်တဲ့အကတ်လေးပါတယ်ပေါ့နော်ဒါလေးပါတယ်ပြီးတော့လို့ရှိရင်ကျွန်တော် power bank 1000mAh တစ်လုံးပေးပါတယ်ဗျနောက်ပြီးကြရင်ဒီကောင်လေးကနှစ်ချက်ကျိုးမပါတယ်ကျွန်တော်နှစ်ချက်ကျိုးလေးလည်းပေးပါတယ်ပြီးတော့လို့ရှိရင်တော့ကျွန်တော်ဒီလိုမျိုးအိတ်တွေပါတစ်ခါတည်း PC ပေးပါတယ်ဗျအဲ့တော့ကျွန်တော်ဒီမှာဒါဒီကောင်လေးကိုလိုချင်တယ်မှာယူချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Facebook ကောင်လေးမှာဒီဘက်မှာရှိရပါတော့လာပြီးတော့မှာယူအားပေးလို့ရတယ်ထိုင်းနိုင်ငံနေရအနှံ့အိမ်ရောက်ငွေချင်တယ်လည်းပုံဆောင်ပေးသလိုစိုင်းမလာဝယ်ချင်တယ်ဆိုရင်လည်းကျွန်တော်ဆိုင်ကစင်ထက်ဖလန်ဆောင်နှစ်ထပ်မှာရှိပါတယ်ဗျကျေးဇူးပါ